မင်္ဂလာပါကျွန်တော်ဗီဒီယိုနဲ့ကြိုဆိုပါရစေကျွန်တော်ခုဒီဗီဒီယိုမှာအင်္ဂလိပ်စကားပြောတဲ့အခါမှာအင်္ဂလိပ်ဘာသာစကားမှာအခြေခံသင်ခန်းစာလေးဖြစ်တဲ့ continuous tense ၃မျိုးကိုအညစ်စာကြောင်းဘယ်လိုလုပ်အောင်လဲဆိုတော့ကျွန်တော်မျှပြဖြစ်ပါတယ် So are you ready Let's go အရင်ဆုံးအနေနဲ့ continuous tense ဆိုတာဘာလဲဆိုတာကိုအရင်မျှပေးခြင်းပါတယ် continuous tense ဆိုတာဖော်ပြပါအချိန်မှာဖြစ်ပျက်နေတဲ့အရာတွေလှုပ်ဆောင်နေတဲ့အရာတွေကိုဖော်ပြတဲ့အခါမှာသုံးပါတယ် continuous tense မှာ၃မျိုးရှိပါတယ်present continuous tense ရဲ့ past continuous tense ရဲ့ future continuous tense ဆိုပြီးတော့ကျွန်တော် continuous tense သုံးမျိုးရှိပါတယ်အဲ့ဒီ continuous tense ရဲ့အကြောင်းကိုကျွန်တော်ရဲ့အရင်ဗီဒီယိုတွေမှာကျွန်တော်ရဲ့ channel မှာမျှဝေထားရှိပါတယ်အဲ့ဒီဗီဒီယိုတွေကိုမကြည့်ရသေးရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page မှာတွားရောက်ပြီးကြည့်နိုင်ပါတယ်ဒါမှမဟုတ်ရင်အဲ့ဒီဗီဒီယိုတွေရဲ့ link လိုချင်ရင်လည်းဆရာကျွန်တော်ကို continuous tense ရဲ့ link လေးပေးပါလို့ပြောရင်ကျွန်တော်ဒီဗီဒီယိုအောက်က comment မှာလာချပေးပါမယ်နော်အဲ့ဒါဆိုရင်အဲ့ဒီ continuous tense ကိုအငင်းစာကြောင်းလုပ်ဖို့ကျွန်တော်တို့စလိုက်ကြရအောင်နော်အရင်ဆုံးအနေနဲ့မျှဝေပေးချင်တာကတော့ present continuous tense ဒီ present continuous tense ကတော့ယခုလက်ရှိဖြစ်ပျက်နေတဲ့အရာတွေယခုလက်ရှိလှုပ်ဆောင်နေတဲ့အရာတွေကိုဖော်ပြခြင်းတဲ့အခါမှာဒီ tense ကိုသုံးပါတယ်ကျွန်တော်ဒီ tense ကိုအငင်းလုပ်မယ်ဆိုရင်ကျွန်တော်ဘာလို့သုံးရလဲဆိုရင် am not ဒါမှမဟုတ်ရင် is not ဒါမှမဟုတ်ရင် are not ကိုသုံးပြီးတော့အငင်းစာကြောင်းအငင်းပုံစံပြောင်းလို့ရပါတယ်နော်ဥပမာကျွန်တော်လေ့လာနေရပြောချင် I am study ကျွန်တော်လေ့လာနေရဒီဟာကတော့ကျွန်တော်တို့ continuous tense ရဲ့ရိုးရိုးစာကြောင်းပုံစံဖြစ်ပါတယ်ကျွန်တော်ဒီစာကြောင်းကိုအငင်းပုံစံပြောင်းမယ်ဆိုရင်ကျွန်တော်တို့ am not ကိုသုံးပြီးတော့ပြောပါမယ်ဒီ not ကိုဘယ်နေရာမှာထားမလဲဆိုရင်ကျွန်တော်တို့ verb ing ရဲ့ရှေ့မှာထားပြီးတော့ပြောပါမယ်ကျွန်တော်လေ့လာမနေဘူးလို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် I am not studying I am not studying သူမအဲ့နေလို့ပြောချင်ရင် she is sleeping she is sleeping သူမအဲ့နေတယ်ဒီစာကြောင်းကိုကျွန်တော်တို့အငင်းစာကြောင်းပြောချင်ရင်ဘယ်လိုပြောလဲဆိုရင်သူမအိမ်မနေဘူးလို့ပြောချင်ရင် she is not sleeping she is not sleeping ကျွန်တော် not ကို verb ing ရဲ့ရှေ့မှာထားပြီးတော့ပြောပြရမယ်နော်ပြီးတော့သူတို့ကအလုပ်လုပ်နေပြောချင်ရင်ဘယ်လိုပြောမလဲဆိုရင် they are working သူတို့အလုပ်လုပ်နေဒီစာကြောင်းကိုအငင်းပုံစံပြောမှဆိုရင်သူတို့အလုပ်လုပ်မနေဘူးလို့ပြောချင်ဘယ်လိုပြောမလဲဆိုရင် they are not working သူတို့အလုပ်လုပ်မနေဘူးနောက်တစ်ခုက past continuous tense ကျွန်တော်ဒီ tense ကိုဘယ်လိုနေရာမှာသုံးမလဲဆိုရင်အတိတ်ကာလကအချိန်တစ်ခုမှာဖြစ်ပျက်နေတဲ့အရာတွေလှုပ်ဆောင်နေတဲ့အရာတွေကိုဖော်ပြခြင်းတဲ့အခါမှာဒီ tense ကိုသုံးပါတယ်ကျွန်တော်ဒီ tense ကိုအငင်းပြောမယ်ဆိုရင်ဘာလို့သုံးလိုက်ရလဲဆိုရင် was not နဲ့ were not ကိုသုံးပြီးတော့ပြောလို့ရပါတယ်ဒီ was not နဲ့ were not ကိုကျွန်တော်တို့ verb ing ရဲ့ရှေ့မှာထားပြီးတော့ပြောပြရမယ်နော်ဥပမာကျွန်တော်အဲ့နေကလေးပြောရရင်ဘယ်လိုပြောမလဲဆိုရင် I was sleeping ဒီစကားကိုအငင်းစာကြောင်းရမှာဆိုရင်ကျွန်တော်အိမ်မနေကြဘူးလို့ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် I was not sleeping ပြီးတော့သူတို့အလုပ်လုပ်နေခဲ့တယ်ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် they were working သူတို့အလုပ်လုပ်နေခဲ့တယ်ကျွန်တော်ဒီစကားမှာအငင်းစာပြောချင်ရင်သူတို့အလုပ်လုပ်မနေကြဘူးလို့ပြောချင်ဘယ်လိုပြောမလဲဆိုရင် they were not working သူတို့အလုပ်လုပ်မနေခဲ့ဘူးပြီးတော့နောက်တစ်ခုက future continuous tense ဒီ future continuous tense ကိုအနာဂတ်ကာလကအချိန်တစ်ခုမှာလှုပ်ဆောင်နေမယ့်အရာတွေဖြစ်ပျက်နေမယ့်အရာတွေကိုခံမှန်းပြီးတော့ပြောချင်တဲ့အခါမှာဒီ future continuous tense ကိုသုံးပါတယ်ဒီ future continuous tense ကိုအငင်းစာကြောင်းပြောချင်ရင်ကျွန်တော်တို့ will not be ကိုကျွန်တော်တို့ verb ing ရဲ့ရှေ့မှာသုံးပြီးပြောပြရပါတယ်ဥပမာသူမအဲ့နေလေးမပြောချင်ရင်ဘယ်လိုပြောလို့ရလဲဆိုရင် she will be sleeping ကျွန်တော်ဒီစာကြောင်းကိုအငင်းပြောမယ်ဆိုရင်သူမအဲ့နေလိုက်ဘယ်လိုပြောချင်ဘယ်လိုပြောမလဲဆိုရင် she will not be sleeping သူမအဲ့နေလိုက်ဘူးပြီးတော့သူတို့အလုပ်လုပ်နေလိုက်မယ်ပြောချင်ရင်ဘယ်လိုပြောမလဲဆိုရင် they will be working ကျွန်တော်ဒီစာကြောင်းကိုအငင်းပြောမယ်ဆိုရင်ဘယ်လိုပြောမလဲ they will not be working သူတို့အလုပ်လုပ်နေလိုက်ဘူးဟုတ်ကဲ့ပါကျွန်တော်ခုဒီပေါ်ညှပ်ပေးခြင်းနဲ့ continuous tense 3မျိုးကိုအငင်းစာကြောင်းပြောင်းနေကြတော့ဒါလောက်ပါပဲဒီဗီဒီယိုကိုကြည့်ရှုပြီးပြီဆိုရင် continuous tense တွေကိုအငင်းစာကြောင်းဘယ်လိုလုပ်ရမလဲဆိုတာကိုနားလည်သွားမလို့ပြောလင့်ပါတယ်ဒီဗီဒီယိုကိုကြည့်နေတဲ့ဆိုရင်အောက်က comment မှာ like လေးရပါဒီလိုဗီဒီယိုမျိုးတွေကိုဆက်ပြီးတော့ညှပ်ပေးတဲ့ဆိုရင်အောက်က comment မှာ yes လို့ရပါကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကနေအင်္ဂလိပ်ဘာသာနဲ့ပတ်သက်တဲ့ပူဇော်တွေကိုစတိုက်ညှပ်ပေးနေဖြစ်လို့မို့အင်္ဂလိပ်ဘာသာကိုတွေ့ချင်ရင်ကျွန်တော်ရဲ့ YouTube channel နဲ့ Facebook page ကို like တွေ follow တွေ subscribe လုပ်ပြီးတော့လေ့လာထားလို့ရပါတယ်နော်So, see you in the next video. Bye bye.